Ah, Nicarol. Nicarol. ချစ်
真的这水永远这么水，你我吃真的这水永远这么水，你我吃真的这水永远这么水。明个老百姓，明个老百姓，阿姑，不喏，家大不认你哩哦，偏要路老百姓喏，家大不认你哩嘛，说老实，怎么个？啊，怎么也不行，不喏，怎么也不行嘛，养不你的，怎么也，啊，很贵的哦，没设备的你哩哦，偏要路来不喏，第一班嘛咯，怎么个？天就干了哩哦，要老百姓在对的，阿姑说老百姓嘛，说老实，不他妈无从阿爸嘛不喏。天就干了，啊，没家米钱对嘛？怎么着不着把咱们妈轮流的也脱退他嘞？不喏，这个路，这个路，怎么着脱退他嘞？怎么着没耍偏过来？好了，抓起比罗嘛，没罗，喏，耶稣说的，这个路，人我占不起嘞，天就拉了，要到嘛撇的对，怎么个地不他妈无从拉嘛？阿爸嘛不喏，怎么吃的？卡斯他妈的，我怎么个不努力了不一样嘞？不努力了不一样嘞？说比罗嘛，怎么个身上来的钱嘛？这地方嘛不喏，这马路个前边呢，你进哪呢？比罗嘛，这马阿妈拉的钱嘛，这个个突突恰恰，这马路也每多数的，这马路你进哪个三里不喏？这马路三里有这马马来比罗嘛，这马吃的路的个，这马个，这马路油呀，个前站包个里有这马羊背进哪啦？撇的多不喏？这地方嘛，这马很不的，阿娘也有嘞，这马 season 哈嘛的喏，阿娘 season 哈啦撇的多，这马吃的路的个，这马这个个。哎，很贵的个，送个连呢，怎么没设备嘛？别把嘞喏，给哎罗，怎么个没设备嘛咯？怎么罗也没几拿牛啊？山里啊，伊们当我土堆里、木木里呢，细细里撇的，哎，山里呢，怎么个罗？个钱单包裹的地方嘛，啥的没设备嘛？别把嘞喏，哎罗，怎么也个钱单包里啊罗？我当啥嘞？努力多嘞，哎呀，我身体嘞，怎么也这当呢？路的怎么也个钱单包里把先，别没喏，嘛。哇，你妈妈喏，给，这么也个清淡包里吃了几把先，大里阿罗，这么也个清淡包里撇把嘞喏，哎，个清淡包里个这么个，这单呢，比如比他撇的，把比如来说，路人路人三路下昂路，这么个比如比他来撇的，那都苦阿罗，都呢拽撇比如三枚，把我呢撇死里阿罗，这么罗个清淡呢，我有低头个里把先，你有低头你爸爸没，喏。搬屋呢，怎么又比较吵闹吧嘞？那都苦，嘿，嘿耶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 ，姑姑嘞，比较了，你开哪吧嘞？就拉了哑巴呗。嘿耶，有了，怎么个？搬屋耶，怎么了？米多炒耶，再油耶，不喏，再吃到的，再话的哦，又比较嘛啦说，怎么？嘿耶嘞，老吵吧嘞？哎哩，晚上个嘞，我也得哑巴，怎么来看嘛？皮巴嘞，把姑来说了，怎么底下哩呀？哎呀，我老问呢，不喏，你今呐？的，怎么着？个钱单包个里撇的，哎罗，怎么地的爸妈？想被骂的呀罗，怎么着？个钱单包个，拽被杀被呀嘛哈的呀罗，喏，的嘛，搬屋厂里耶，怎么着？搬屋耶，你都炒耶个，怎么个？嘿，这有哩呢，嘿，这他嘞个钱嘿哩耶，拽被比罗嘛，怪的呀，弟弟老被骂撇巴嘞，啊，苦钱啊你杀比罗嘛，怎么也，page message 嘛，他妈么，疯了吧？哎呀，炒哩哩炒股是拽比罗嘞。哦啦，啥比较电路也话嘞，不会得也话弄麻麻先。得当，啊 OK， 得上我得当块把先，得上我得当块把先。哎，人个什么路也占包个 ，C C， 龙嘛 C 呢？一年的还没有好包喏 ，C 呢一年也没木包 ，C 里啊，怎么路啊？这东我做嘞 ，C 里呗，扒拉皮扒嘞，哪里啊？怎么路便宜把先？怎么路也油也便宜把先，三年内把先。三年内吧，喏，这么多油呀，便宜吧？查理呢，拽拍比罗嘛，这外国，这当国真呢，外地也买亚麻皮巴嘞，喏，外地也买亚麻皮巴嘞。那我这苦啊，咋罗？巴来是罗，他们也设备他来罗皮嘞，来封啊。啊，没弄呢，搬来吧，对嘛，搬来吧，喏。啊，喏，好的，现在罗来考嘞，好的，现在罗来考皮巴嗦，好巴嘞嘛。那这马路也得给个个清油呀，然后担保批巴嘞，喏，托巴来嘛巴巴买，托巴来嘛巴乌，这马路啊，这马路也地大呢，出的很看阿妹在呢，这马路啊，老太嘞个清担保，这大呢批巴嘞喏，大哩好巴嘞，
နောက်တစ်ခုကတော့ကျမဒီတစ်ပတ်မှာထူးထူးခြားခြားလေးကချင်တံပေါက်နဲ့တွဲဖက်ပြီးတော့မှစားလို့ရတယ်ကျမတို့အမဲသားမာလာလေးကိုကျမလုပ်ထားပါတယ်အမဲသားမာလာအယမ်းမိတော့မိုက်တော့အမဲသားမာလာအမဲသားမိုးလွတ်သားကိုလုံးဝမိုးလွတ်သားကိုမှလုပ်ထားပါတယ်နော်မိုးလွတ်သားကိုလုပ်ထားတယ်အမဲသားမာလာပါရှင်ဒါလေးကတော့အမဲသားမာလာတပွဲပိုးရှင်တလောက်ပါပါမယ်တပေါင်းခွဲချက်ပါရှင်ပိုးရှင်တလောက်ပါပါမယ်တပေါင်းခွဲချက်ပါရှင် sorry sorry မာလာ18000ပါရှင်နော်အမဲသားမာလာတပွဲကို18000ပါရှင်နောက်တစ်ခုကကြတော့ဒီရနဲ့ပဲတွဲဖက်ပြီးတော့မှစားလို့ရတယ်လို့ထမင်းဖြူနဲ့လည်းစားကျင်တဲ့လူတွေအတွက်ကျမရဲ့စိတ်သားအာလူလေးပါရှင်စိတ်သားအာလူလေးပါရှင်ဟင်းနေမောင်းနေတယ်တဲ့ဟုတ်လားမဒီမှာနော်စိတ်သားအာလူလေးပါရှင်ဒါလေးကတော့စိတ်သားအာလူလေးပါရှင်စိတ်သားအာလူလေးကတော့တပွဲကို2500ကျပ်ပါရှင်2000ခွဲပါရှင်ဒီတစ်ပတ်မှာရောင်းမဲ့ဟင်းပွဲလေးတွေစုံနေလို့ကျမဖြည်းဖြည်းချင်းပြောပြမယ်နော်စိတ်သားအာလူလေးကတော့တပွဲကို2000ခွဲပါရှင်နောက်တစ်ခုကတော့ကျမရဲ့ငါးကြီးကျင်16ခုပဲရပါမယ်နော်ငါးကြီးကျင်ဒီနေ့လုတ်ပါတယ်ကျမရဲ့ငါးကြီးကျင်ငချင်လေးလုတ်ပါတယ်16ခုပဲရပါမယ်12000ပါရှင်စနေနေ့အတွက်ပါရှင်စနေနေ့အတွက်ပါနော်12000ပါရှင်စနေနေ့အတွက်ပါ12000ပါရှင်12000ပါနော်12000ကျပါရှင်နောက်တစ်ခုကတော့ငါးဥကျင်ပါရှင်ငါးဥကျင်ကလည်း12000ပါရှင်ငါးဥချင်းကလည်း12000ပါရှင်ကျမတခါတည်းပြောမယ်နော်ပြီးမှစားပြမယ်နော်နောက်တစ်ခုကတော့ကျမဆိုင်မှာကျမရဲ့မြစ်ချင်းခောက်ဆွဲနဲ့အယမ်းကိုလိုက်ဖက်ပြီးတော့အမရေရောင်းပေးပါရောင်းပေးပါရောင်းပေးပါတော့အယမ်းပူစာနေလို့ကျမရောင်းပေးလိုက်ပါတယ်ကျမရဲ့ငရုတ်သီးကျမရဲ့ကချင်ငရုတ်သီးတပူးကို1000ကျပ်ပါရှင်တပူးကို1000ကျပ်ပါရှင်10ဘူးပဲရပါမယ်နော်တပူးကို1000ကျပ်ပါရှင်မအေးငင်းရေ page messenger ကိုသွားပေးပါနော်နောက်တစ်ခုကတော့ချင်မောင်ကျော်ချင်မောင်ကျော်တပူးကို8000ပါကျမရဲ့ရွှေပစွန်ကြောက်နဲ့ကြော်ထားသောချင်မောင်ကျော်စုံစီစစ်စစ်နဲ့တုံးတဲ့အချိုမုံမပါဘူးရွှေပစွန်ကြောက်နဲ့ကြော်ထားသောတပူးကိုတပူးကို8000ကျပ်ပါရှင်ချင်မောင်ကျော်ပါနော်နောက်တစ်ခုကြောင်ရှာသီးကျော်ကြောင်ရှာသီးကျော်တပူးကို9000ကျပ်ပါရှင်တပူးကို9000ကျပ်ပါကြောင်ရှာသီးကျော်ကြောင်ရှာသီးကျော်ရွှေပစွန်ကြောင်နဲ့ကြော်ထားတော့ကြောင်ရှာသီးကျော်တပူးကို9000ကျပ်ပါနောက်တစ်ခုစိတ်လက်ဖက်ထောင်စိတ်လက်ဖက်ထောင်ငါးဥချင်းကဒီမှာပါရှင်ကိုဟာကိုကြော်စားရမှာเนาะကျမအစိမ့်เนาะဒါလေးကတော့စိတ်လက်ဖက်ထောင်15000ကျပ်ပါရှင်15000ကျပ်ပါရှင်စိတ်လက်ဖက်ထောင်15000ကျပ်ပါရှင်เนาะနောက်တစ်ခုကစိတ်မွှားအဆက်ကျော်စိတ်မွှားအဆက်ကျော်စိတ်မွှားအဆက်ကျော်18000ပါရှင်စိတ်မွှားအဆက်ကျော်18000ပါရှင်နောက်တစ်ခုမုံညင်းချင်းဥတဲ့လူပဲရမယ်နော်10ဘူးပဲရမယ်မုံညင်းချင်း9000ကျပ်ပါရှင်မုံညင်းချင်း9000ကျပ်ပါရှင်နောက်တစ်ခုကျမရဲ့မြစ်ချင်းကတော့15ဘူးလောက်ပဲရှိပါတယ်နော်ရင်းရီမာပါညီမလေးမြ мян မာထားနော်ညီမလေးမြ мян မာထားတချို့ဟာတွေကပွဲနေတယ်နော်ညီမလေးရင်းရီနောက်တစ်ခုကကြတော့ဗာလဲဆိုတော့ sauce ကျမရဲ့ပင်လယ်စာအဆောင်အထောင် sauce ပင်လယ်စာအထောင် sauce ကတော့9000ကျပ်နဲ့ရောင်းပေးမှဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါ ever smile ever smile ကျမရဲ့ဟင်းပွဲတွေကရွှေထည့်ထားတယ်လို့ရွှေလက်နဲ့လုပ်တဲ့ကျမရဲ့လက်ရည်ဖြစ်တဲ့အတွက်အမတို့တကယ်လို့များစားကျင်နေဆိုလို့ရှိရင်မီးစမ်းကြည့်ကျင်နေဆိုရင်ကျမဟင်းပွဲတွေကိုဒီသတင်းကြွမှာအလူအနေနဲ့အလူရောင်းရောင်းပေးတဲ့ဟင်းပွဲကြရင်အမတို့လာစားပါလို့ကျွန်မအဲ့ဒါလေးတခုပြောချင်ပါတယ်နော်โอเคနောက်တစ်ခုကကြတော့ဗာလဲဆိုတော့အဲကျွန်မရဲ့အထောင်းဆော့အထောင်းဆော့ကတော့9000ကျပ်ပါရှင်နေကိုအချောက်အချမ်းနေပို့ပါတယ်ရှင်ဒါပေမဲ့နေကိုပို့တာအမတို့ပြောပြမယ်နော်အဲပစ္စည်းမရောက်သေးလို့ဆိုတာလေကျွန်မကတနင်္လာနေ့သို့မဟုတ်အင်္ဂါနေ့မှနေကိုပို့ပေးတာဖြစ်ပါတယ်နော်မအေးတိတ်မြင့်ချင်အဖူးလေးတွေရန်ကောင်ကျေးဇူးပါမကျေးဇူးပါရှင်ကဲအဲ့တော့စာလုံးလည်းပို့ပေးပါတယ်ဖြူဖြူလေးစာလုံးကအကုန်ပို့ပါတယ်စာလုံးကတော့ခဲထားလို့ရတော့အဲဒီတံပေါက်တော့ပို့လို့မရဘူးထင်တယ်နော်အဲကျမကဒီတံအဲတံနဲ့ဟင်းပွဲတွေအကုန်လုံးကိုစင်ကူဆိုလို့ရှိရင်ခဲပြီးတော့မှတေချာပို့ပါတယ်ရှင်အဲ့တော့ကျမအခုပြောထားတဲ့ဟင်းပွဲတွေပြီးတဲ့အချိန်မှာကျမနည်းနည်းလေးစားပြပါမယ်ရှင်ဒါကတော့ကျမရဲ့ကချင်တံပေါက်စံလေးကလည်းကျမတို့
ငွေတိုးဆံမှာရှင်ငွေတိုးဆံမှာเนาะကချင်းတီနဲ့မြစ်ကြီးနာနေတကူးတကကျမကမာလိုက်တာဆံတအိတ်ကိုတသိန်းကျော်ပေးရပါတယ်เนาะအဲ့ဒီဆံနဲ့ကျမချက်ပေးมาဖြစ်ပါတယ်မတော်တရားလေးကိုကျမကငရုတ်သီးပန်းဥထောင်းလေးနဲ့တွဲပြီးတော့มาစားကြပါအောင်ရှင်အရန်ကိုစားကြနေပါပြီစားကြပါအောင်ဒီလိုပါရှင်ဒီလိုเนาะဒီလိုပါရှင်အဲ့လိုလေးပါရှင်ကျမရဲ့ဓာတ်ပေါက်ကလုံးဝမအီတော့ကျမတို့ရဲ့ကချင်ဓာတ်ပေါက်ကစီလည်းမပါပါဘူးရှင်ဘောက်ကောင်းစော့ကတော့မရောင်းသေးဘူးเนาะအမငရုတ်သီးထောင်းပါပါတယ်ဒီထဲမှာငရုတ်သီးထောင်းပါပါတယ်เนาะအဲ့တော့အမတို့ကျမပြောမယ်เนาะကျမရဲ့စိတ်သားအလူကလည်းပွဲ30ပဲရပါမယ်အမဲသားမာလာလည်းပွဲ30ပဲရပါမယ်ရှင်။နောက်တစ်ခုကဒီနေ့ကချင်တံပေါက်ကတော့ကျမကပွဲ100လောက်ပေးမှာဖြစ်ပါတယ်။ငရုတ်သီးထောင်းပါမယ်။ဟင်းရည်ပါမယ်။ပင်လယ်စာထောင်းအနှစ်တပူနဲ့ငရုတ်သီးကြော့တပူမောက်ဝဲမရေး page messenger ကိုသွားပါရှင်နော်။ page messenger ကိုသွားပေးပါ။ဖုန်းနံပါတ်900-6446ကိုလည်းဆက်သွယ်ပြီးတော့မာယူလို့ရပါတယ်။စာဖြေလဲရောင်းပေးလို့မှာပါ။နောက်တစ်ခုအထူးစီစဉ်နေနဲ့ကျမပြောရရင်တော့လာမဲ့စနေနေ့မှာလာမဲ့စနေနေ့မှာကျမရဲ့အမှတ်136ရက်ကွယ်ဘရင်တော်လမ်းမပေါ်မှာရှိတယ်ကျမရဲ့ AAT ဥမာမီစားပေါက်ဆိုင်မှာစနေနေ့တရက်ကိုကျမရဲ့ဟင်းပွဲတွေကိုအရန်စားခြင်းနဲ့လူတွေဒါပေမဲ့ဈေးနှုန်းအားဖြင့်ကျမရဲ့ဟင်းပွဲတွေကိုမစားနိုင်တာဖြစ်တဲ့အတွက်ကျမချစ်တော်ဖန်တွေကိုကျမရဲ့ချစ်တော်ဖန်တွေနော်ကျမကိုမချစ်တဲ့လူတွေမပါပါဘူးရှင်ကျမကိုချစ်တော်ဖန်တွေအားလုံးကိုကျမကကျမရဲ့မုတ်ဟင်းကတပွဲ3500တာမုတ်ဟင်းကကိုတပွဲ2000ကျပ်နဲ့ကျမအဲ့ဒီနေ့မှာရောင်းပေးမှဖြစ်တယ်နောက်တစ်ခုနော်ကျမလူရောင်းရောင်းမှဖြစ်ပါတယ်နော်လှူလာလှူတာနော်လှူတာလူပြောတာမဟုတ်ဘူးလှူတာပေါ့နော်အဲ့တော့အဲ့ဒီမှာကျမရဲ့မုတ်ဟင်းကကို3500တာမုတ်ဟင်းကကိုတပွဲ2000ကျပ်နဲ့ကျမစနေနေ့တရက်မှာအထူးစီစဉ်နေနဲ့ကျမချစ်တော်သူများကိုနော်ကျမချစ်တော်သူများကိုရောင်းပေးမှဖြစ်ပါတယ်အဲ့ဒါလေးကတော့2000ကျပ်နဲ့ရောင်းပေးမှဖြစ်ပါတယ်နောက်တစ်ခုကျမရဲ့ဝက်ခေါင်းတုပ်တပွဲ18000တန်ဝက်ခေါင်းတုပ်ကိုကျမချစ်တဲ့သူတွေကျမရဲ့ဟင်းပွဲကိုစားကျင်တော့လေကိုယ့်ရဲ့ကိုယ်ပိုင်စီးပွားရေးအရာမစားနိုင်ဘူးတော့မှအမြဲတမ်းမစားကျင်ပါလေတမီးရဲ့လို့ပြောနေတဲ့လူတွေအတွက်ကျမနေပြီးတော့မှအဲ့ဒီနေ့မှာကျမရဲ့ဝက်ခေါင်းတုပ်ကိုတပွဲ10000ကျပ်နဲ့ကျမချစ်တဲ့လူတွေကိုကျမရောင်းပေးမှဖြစ်ပါတယ်နော်နောက်တစ်ခုကကြတော့ဗာလဲဆိုတော့ကျမရဲ့ AAT ထမင်းတုပ် 8,000 နံထမင်းတုပ်ကိုကျမအဲ့ဒီနေ့မှာ 5,000 ကျပ်နဲ့ရောင်းပေးမှဖြစ်ပါတယ်เนาะ 5,000 ကျပ်နဲ့ရောင်းပေးမှဖြစ်ပါတယ်အဲ့တော့၃မျိုးရှိပြီเนาะနောက်တစ်ခုကကြတော့ကျမရဲ့ရှမ်းမုန်တီ 6,500 နံရှမ်းမုန်တီကိုကျမက 3,500 နဲ့ရောင်းပေးမှဖြစ်ပါတယ်အဲ့ဒီနေ့မှာเนาะစနေနေ့မှာเนาะနောက်တစ်ခုကကြတော့ကျမရဲ့မြစ်ချင်ခောက်ဆွဲ9မြစ်ချင်ခောက်ဆွဲဝက်နဲ့ကျပ်နဲ့မပါအောင်เนาะငါမြင့်ချင်ခောက်ဆွဲကိုကျမချစ်တဲ့ fan တွေကိုအဲ့ဒီနေ့မှာ6500တန်းမြင့်ချင်ခောက်ဆွဲကိုကျမ3500နဲ့ရောင်းပေးမှဖြစ်ပါတယ်เนาะ3500နဲ့ရောင်းမှာဖြစ်ပါတယ်အဲ့တော့ menu 5ခုကိုကျမပြောခဲ့တဲ့ဂတိအတိုင်းကျမတည်င်းကျွတ်မှာကျမကိုချစ်တော့ fan တွေလူမှုရေးစီးပွားရေးအရာပေါ့เนาะစီးပွားရေးအရာခက်ခဲကြတဲ့လူတွေကိုကျမကကျမချစ်တော့အဲပေါ့เนาะကျမရဲ့ fan တွေကိုတေးစုတုံ့ပြန်တဲ့အနေနဲ့ကျမအဲ့ဒီနေ့မှာကျမရဲ့ဟင်းပွဲတွေကိုတဝက်ချိုးဈေးလျှော့ပြီးတော့မှကျမလူရောင်းရောင်းဝေးมาဖြစ်ပါတယ်စနေနေ့တည့်ရက်ပဲဖြစ်ပါတယ်เนาะစနေနေ့အမားတို့ရေပါဆယ်လဲရတယ်ထိုင်စားလဲရတယ်စိုက်တာလာယူဒါပေမဲ့ဒလီတော့မရှိဘူးပေါ့เนาะဒလီတော့မရှိဘူးဝက်ခေါင်းတုပ်ကလည်း10000နဲ့ရောင်းဝေးมา18000နဲ့ပွဲကို10000နဲ့ရောင်းဝေးมาဖြစ်ပါတယ်เนาะအဲ့တော့ကျမရဲ့လက်ရောင်ကျမရဲ့ဟင်းပွဲကိုစားစေချင်ပါတယ်စားဘူးစေချင်ပါတယ်เนาะဘူဖေးလောက်ပါလားညီမကြီးဆိုဘူဖေးကကျမမလုံနိုင်လို့အမဘူဖေးကိုမနိုင်လို့နော်အဲ့တော့ကျမအခုအဲ့၅မျိုးကို၅မျိုးကိုရောင်းပေးမှဖြစ်ပါတယ်အမနော်မန္တလေးပို့လားဆိုတော့မန္တလေးကိုအကျော်လို့အချောက်ချမ်းနေပို့တယ်ငယ်ဤရေနော်အဲ့တော့အဲ့အားလေးကိုကျမကြော်ညာချင်တာပါဒါကြောင့်မို့ဒီ like လေးမှာကျမတခါတည်းကြော်ညာပေးလိုက်ပါတယ်စနေနေ့တရက်ကိုကျမချစ်တဲ့လူတွေကျမရဲ့ fan တွေเนาะစီးပွားရေးအရာအဆင်မပြေတဲ့လူတွေအရန်စားခြင်းမိမဲ့လေအဲဈေးနှုန်းအားဖြင့်မစားနိုင်ဘူးဆိုတော့လူတွေကိုကျမကမြစ်တာရှေ့ထားပြီးတော့မှကျမအဲ့ဒီမှာ
ရောင်းမိမှာဖြစ်ပါတယ်အများအားစားတဲ့ customer တွေရောမစားဘူးသေးတော့ customer တွေရောဈေးကြီးတော့မစားနိုင်ဘူးဆိုတဲ့ customer တွေရောကျမကိုဖောင်းလာလာထုတဲ့တွေလည်းလာစားပါရှင်လာစားပါအဲ့ဒီနေ့မှာကျမဈေးလျှော့ပေးမှာဖြစ်ပါတယ်လာစားကြည့်ပါရှင်နော်လာစားကြည့်ပါစားပြီးတဲ့အခါမှာကျမရဲ့လက်ရောင်စားပြီးတဲ့အခါမှာမကောင်းဘူးမကြိုက်ဘူးဆိုရင်တပြားမှမပေးသွားပါနဲ့တပြားမှမပေးသွားပါနဲ့ဒါပေမဲ့စားကောင်းသွားပြီဆိုလို့ရှိရင်ပတ်စံမပေးနိုင်လို့ရှိရင်လည်းမပေးသွားပါနဲ့ဒါပေမဲ့အဲ့ဒီလိုလာလာပြီးတော့မှဒီလောက်လားဒီလောက်လားလို့တော့လာဖောင်းမထုပါနဲ့စားဘူးအောင်ကျမကြွေးစင်ပါတယ်နော်ဒါကတော့ကျမရဲ့ချစ်တဲ့ကျမရဲ့ top fan တွေကျမရဲ့ customer တွေကိုကျမအထူးလုပ်ပေးတဲ့ဟာလေးဖြစ်ပါတယ်ကျမကိုအဲဒီမှာလာပြီးတော့မှဟာလာဒီလောက်လားဘာလားညာလားပြောတဲ့လူတွေကျမရဲ့လက်ရောင်စားဘူးအောင်လေလာစားပါလို့ကျမဖိတ်ခေါ်ပါတယ်ရှင်ဖိတ်ခေါ်ပါတယ်ရှင်နော်ဖိတ်ခေါ်ပါတယ်ရှင်စနေနေ့ဟုတ်ပါတယ်ရှင်စနေနေ့ပါစနေနေ့တရက်ထဲပါရှင်စနေနေ့တရက်ထဲပါကျမမောက်ဟင်းကတပွဲကို2000ကျပ်နဲ့အကျော်မပါဘူးနော်အကျော်နဲ့ငဖယ်မပါဘူးတခါလေးပြောထားတာနော်အကျော်ငဖယ်မပါဘူးကျမလုံးဝအဲ့လိုကြွေးပါမယ်နော်ဝကောင်းတော့18000နဲ့ကို10000နဲ့ရောင်းပေးပါမယ်ကျမသတင်းကျုပ်ပထမဦးဆုံးသတင်းကျုပ်ကာလရဲ့နေရာမှာကျမအလှလုပ်တဲ့နေနဲ့ကျမလုပ်ပါမယ်ရှင်နော်ဆိုင်စနေတရက်ထဲနေရဆိုတော့အမတို့လာလောက်ကူမလားပြောပြောအမတို့လာလောက်ကူမလားကျမအဖေကိုချစ်တဲ့ကျမရဲ့ friend နေကျမအမေကိုချစ်တဲ့ကျမရဲ့ friend နေကျမကိုချစ်တဲ့ကျမရဲ့ friend နေအားလုံးအတွက်ကျမဒီစနေနေ့မှာအဲ့ဒီဟာလေးကိုအဲ့လိုလေးလုပ်ပေးတာဖြစ်ပါတော့เนาะကဲအဲ့တော့ဒါနေ့ကကြင်နာမောက်ဖြစ်တယ်အဲ့ဒါကိုမယုံတီးတောင်းလေးနဲ့ဒါကတော့ဒလီပို့มาဖြစ်ပါတယ်နော်ဒါတော့ဒလီပို့มาဖြစ်ပါတယ်ညနေ3နာရီပါမနှုနှုဝင်ရင်ညနေ3နာရီကနေစပြီးတော့ရပါမယ်ရှင်3နာရီကစပြီးတော့ရပါမယ်နော်နော်ကျမရဲ့ဟင်းပွဲတွေကို delivery တော့မစီစဉ်မင်းနိုင်မှုအမကြီးအဲ့နေ့ကတော့ကိုယ့်ကိုလာပါလာတဲ့လူကိုကျွေးပါမယ်လာတဲ့လူကိုအဲ့လိုမျိုးလေးရောင်းပေးပါမယ်ပါဆယ်ထုတ်သွားပါရပါတယ်ရှင်နော်မဟင်ကစားပြီးပြီတဲ့အရန်ကောင်းပါတယ်တဲ့ကျေးဇူးတင်ပါတယ်မကျေးဇူးတင်ပါတယ်နော်ကျမရဲ့ဟင်းပွဲတွေကိုရွှေခဲထားတာလားလို့မေးတဲ့လူတွေကျမရဲ့ fan တွေမဟုတ်ဘူးနော်ကျမရဲ့ဟင်းပွဲတွေကိုရွှေထဲထားလို့ဒါတော့ဈေးကြီးတာလားလို့မေးတဲ့လူတွေအဆန်မရှိရင်လာစားပါအလကားကျွေးပါအလကားကျွေးပါမယ်ရှင်အလကားကျွေးပါမယ်လာစားပါ okay လာစားပါရှင်အလကားကျွေးပါမယ်နော်ကျမအဲ့လိုအလူတန်းရဲ့ရောပါတယ်ကျမအလူတန်းရဲ့ရောပါတယ်ကြုံတဲ့နေရာလူတယ်ကြုံတဲ့နေရာပေးတယ်နော်အဲ့ဒါလေးပြောကျမရယ်တခါတလေကြာရင်လေအဝေးရလူတွေမစားရဘူးပေါ့ဆိုတော့အဝေးရလူတွေကတော့ကျမဒါလုတ်ပေးနိုင်တယ်လို့ကျမလုတ်ပေးတာပါနော်အဝေးရလူတွေကတော့ကျမဟိုဟာမတက်နိုင်ဘူးပေါ့အမရယ်နော်ဓာတ်ပေါက်ကတထောင်ကျွဲပါရှင်တထောင်ကျွဲပါနော်တပောင်းွဲပါကချင်ဓမ္မကတပောင်းွဲပါရှင်နော်ဟာရှိတယ်မပူနဲ့ဥချင်မအမြဲတမ်းရှိတယ်နော်နော်ကဲအဲ့တော့ဒါလေးဟာကချင်ဓမ္မနောက်တစ်ခုပြမယ်ကျမရဲ့စိတ်သားနှက်ကိုကျမစားပြမယ်ဒါကျမရဲ့ကချင်ဓမ္မပါနော်အရန်ကောင်းတော့အယောင်မိုက်တော့ကြည့်ပါနော်ဟုတ်တယ်အမအခုချိန်မှာအရာရာဈေးကြီးအရာရာဟောပြမယ်သူတို့တွေကဈေးတွေပါတယ်တော့မဝယ်စားဘူးဈေးတယ်လည်းမသွားဘူးဈေးတယ်သွားနိုင်ဖို့အင်အားလည်းမရှိတဲ့ခါကျတော့လူတွေကိုဟွာလုတ်ပြီးတော့မှလိုက်ပြီးတော့လိုက်ဖောင်းထုတ်နေအဲ့တော့ကျမမပြောဘဲနဲ့နေနေဒီနေ့တော့တော်တော်အမြင်ကတ်လာလို့တော်တော်အမြင်ကတ်လာလို့ပြောထည့်လိုက်တာတော်တော်အမြင်ကတ်လာလို့ပြောထည့်လိုက်တာဘာဖြစ်လဲဆိုတော့သူတို့ကဈေးတဲကိုသွားဖို့ရလဲသူတို့အဆင့်တန်းကဈေးတဲကိုသွားဖို့ရကိုအဆင့်တန်းမရှိဘူးအဲ့တော့တွေ့တယ်လိုင်းပေါ်မှာဟိုလူကိုဘေးတထောင်ထက်ဟိုလူကိုဖောင်းထုဒီလူကိုဖောင်းထုကျမမပြောဘဲနဲ့နေတာတော်တော်ကြာပြီဒါမဲ့တော်တော်ကိုညက်မုံကျွတာလို့မိမနေနော်မိမချင်းချင်းတော့ဘလောက်မနာလိုမှုရှိတယ်လဲဆိုလို့ရှိရင်ဟာဘာဖြစ်တယ်ညာဖြစ်တယ်လို့ဆိုပြီးတော့လာလောက်တော့
ဒါပေမဲ့ကျမတို့မဘလော့ပါအောင်မဘလော့ဖိုင်နဲ့ထားထားတာပိတ်ကြည့်ထားတာထိုင်ကြည့်စမ်းဆိုမှပိတ်ကြည့်ထားတာလုံးဝမဘလော့ဘူးเนาะအဲ့တော့ကျမစားပြနေတာကိုလဲဒါထိုင်ကြည့်စမ်းဟာဒီမှာစိတ်သားတပိတ်သားကိုလေ2800 2800ရှိတယ်တပိတ်သားအောင်เนาะဟုတ်ပြီလားကိုထက်စင်အလူလုံးမယ်ဒါပဲအမဒါပဲနော်အဲ့တော့စိတ်သားဆိုတာတပိတ်သားကို2800ရှိတယ်ဆိုတာကိုဈေးတည်းမရောက်ဘူးယင်ကျမပြောတာကိုနားထောင်နာတတလုံးဈေးမရောက်ဘူးပဲနဲ့စိတ်သားတန်းကိုမရောက်ဘူးယင်ကျမပြောတာကိုနားထောင်နာရွှေထည့်ထားသလားလာမေးအောင်ကနော်ဟင်းရောက်နေဆိုတာဟင်းချက်တယ်ဆိုတာမေတ္တာစေတနာနဲ့ကျမရင်းနဲ့ညီညွတ်ပြီးတော့မှအဲ့ဒီလိုမျိုးလောက်တာမိမအချင်းချင်းမနာလိုချက်ကတော့လေဒီမှာကျမပြောမယ်တိလားရှင်တို့တွေဖြဲကားပြီးမှနေနေတဲ့အချိန်မှာကျမတို့ကအလုပ်လုပ်နေတာမိုးမလင်းစက်မတုံအလုပ်လုပ်နေတာတိလားသူများလို့နေခြင်းသူများလို့စားခြင်းသူများလို့လှုပ်ခြင်းသူများလို့စူးစားရတယ်အိမ်ရာထဲမှာဖင်ဖြဲစားသိပ်ပြီးတော့နေနေပြီးတော့မှသူများကိုလိုက်ဖောင်းမထုနဲ့တဘောပေါက်တယ်နော်ကျမမပြောခြင်းတို့ကြပြီကျမမပြောခြင်းတို့တော်တော်ကြပြီနေနေတာနော်မြကြီးနားမှာစိတ်သားတပိတ်သားကို3000ခွဲတဲ့ကဲပြောပြလိုက်ကြအောင်ဟုတ်လားအဲ့တော့စိတ်သားဆိုတာချက်လိုက်လို့ရှိရင်လေရေးပါတာဖြစ်တဲ့အတွက်ကြုံသွားတယ်ရှင်ကြုံသွားတယ်နော်မှန်တယ်အမပြောပြလိုက်မှပတ်စံပေးတိုင်းရပြီမဲ့လက်ရဆိုတာစိုင်တိုင်းမှာပတ်စံပေးတိုင်းဒီလက်ရမျိုးမရဘူးအဲ့ဒါလည်းပြောပြလိုက်မှဂယုစိုက်တာမဟုတ်ဘူးမကြီးအမကျမတို့ကျမရဲ့ချစ်တော်မတွေပြောပြတာဂယုစိုက်တာမဟုတ်ဘူးတော်တော်တရားလွန်လာလို့တော်တော်တရားလွန်လာလို့ကျမကလေမပြောချင်ပေမဲ့ကျမပြောရတာပြောရတာမပြောချင်ဘူးเนาะဒါပေမဲ့မပြောလို့မရတော့ဘူးလာပြီးတော့မှလေဟာဘာဖြစ်လဲညာဖြစ်လဲဘာဖြစ်လဲကျမသူတို့ဘလော့ထားတော့ဘာလို့မဘလော့လဲဆိုတော့သူတို့ကလေတသက်လုံးမစားဘူးတဲ့ခါကျတော့သူများစားတဲ့ဟာလေးကိုထိုင်ကြည့်ပြီးတော့မှလေမကြည့်ကြပါစေဆိုပြီးတော့ကျမကလေမဘလော့ဘဲနဲ့ထားထားတာအဲ့လိုမျိုးအဲ့လိုမျိုးအမတို့ရေးသိလားလူဆိုတာပြောတတ်တယ်ဆိုတတ်တယ်ရိုင်းနေဆိုတာလွယ်လွယ်လေးရိုင်းနေဆိုတာလွယ်လွယ်လေးဟုတ်လားကျမပြောတဲ့သဘောကရိုင်းနေဆိုတာမိဘကမတင်ရဘူးမိဘကတင်ရတယ်ဆိုတာကမိဘကလိမ်မာယဉ်ကျေးအောင်တင်ရတာရိုင်းနာကလူတိုင်းရိုင်းတတ်တယ်ပြောတတ်တယ်ပြုံးပြုံးလေးလေးပြောတတ်တယ်မဲ့မဲ့လေးလေးပြောတတ်တယ်ဟုတ်လားနော်ပါးစပ်သေးကိုထမင်းရောက်သွားပြီးတော့မှရေနဲ့လောင်းချပြီးတော့မှအစာအိမ်တစ်ခုအတွက်ဒီလိုမျိုးဖြတ်တန်းပြီးတော့မှနေနေရင်တော့ဒါတမျိုးပေါ့နော်ဒါပေမဲ့ကိုဒီလိုဖြစ်နေပေမဲ့သူများကိုမုထိတာပွားရတယ်။အော်သူများဒီလိုတွေအလုပ်လုပ်နေတယ်ဒါကြောင့်ဒီလိုလေးနေထိုင်မှလားနော်။ကျမဆိုတာလေတနေကုန်ဒီလိုရက်နေခြေထောက်တောင်ဒီလိုတုံနေခြေထောက်တောင်ဒီလိုတုံနေစီစေးလဲမေးလိုက်လို့ဆိုပြောပြလိုက်အောင်အမတို့ရေအသားထုတ်ကြော်ပါတယ် sorry စီစေးဆိုတော့အသားထုတ်ကြော်က4000နဲ့500ပါရှင်4500ပါเนาะအဲ့တော့ကျမပြောပြမယ်เนาะဟိုချင်းမောင်ကြော့ချင်းမောင်ကတစည်းကိုကျမပြောပြမယ်တစည်းကိုအခု200 250ပဲထားတငင်းကုန်းဈေးထိသွားဝယ်ရင်တစည်းကို100ရတယ်ပဲထားကားထဲမှာရေထည့်ပြီးမောင်းလို့မရဘူးရေထည့်ပြီးမောင်းလို့မရဘူးစီထည့်ပြီးမောင်းရတာအဲ့ဒီချင်းမောင်တရားတန်ဝယ်ဖို့အတွက်စီထည့်ပြီးမောင်းပြီးတော့မှတငင်းကုန်းဈေးကိုရောက်တာဟုတ်လားတငင်းငုံဈေးကနေပြီးတော့မှအဲ့ဒီဟာတွေကိုလေအားလို့ရားလို့တော့ဝယ်နေတာမဟုတ်ဘူးနော်နော်အဲ့တော့မှန်တယ်မှန်တယ်အမကျမရဲ့အဲကစတမာတွေကျမရဲ့ဖန်တွေကလေကျမရှိမှများလေကျမသူတို့ပြောတယ်ကျမပွဲတရားဆိုလည်းမလောက်ဘူးပွဲနေရဆိုလည်းမလောက်ဘူးကျမရောက်နေဒါပေမဲ့ကျမသူတို့လုံးဝဖက်ပြီးတော့မပြောဘူးဒါမဲ့လေလာပြီးတော့မှသူတို့ကိုသူတို့အဟုတ်ထင်နေလို့ကျမပြောပြတာကချင်တမောက်က1000ခွဲပါရှင်အမဖြူဖြူရေ1000ခွဲပါနော်ကဲကျမစိတ်သားနှက်ကလေးနဲ့ကျမလွေးလိုက်ပါအောင်မယ်ရှင်ကျမရဲ့ရွှေထည့်ထားတာလားဆိုတဲ့ကျမရဲ့ဟင်းပွဲလေးကိုကျမစားပြလိုက်ပါအောင်မယ်အမတို့ရေနော်အဲ့တော့ဒီမှာစိတ်သားနှက်ဆိုတာဒီမှာနော်ဈေးရောင်းနေဆိုတာအိမ်မှာအလုပ်သမားတွေရှိတယ်နော်မီတာကပေးရတယ် gas နဲ့ချက်ရင် gas ပို့ကုန်တယ်မီးသွေးနဲ့ချက်ရင်မီးသွေးပုံကုန်တယ်ပစ္စည်းတစ်ခုသွားဝယ်ရင်အချိန်ရောအကုန်လုံးပေးပြီးတော့အလုပ်လုပ်ရတယ်နော်ဟုတ်တယ်အမ
မပြောဘူးမကြီးမပြောဘဲနေတာဒါပေမဲ့လူဘာဝလာလို့ပြောလိုက်တာเนาะကဲအခုမပြောတော့မကြီးစပြတော့เนาะမတို့ဒီမှာကျမဒါစိတ်သားနဲ့အာလူလေးကိုကျမမိုးခိုသားလေးနဲ့ချက်ပေးမှဖြစ်ပါတယ်မတို့เนาะဒီမှာဒီလိုစားကြပါဦးရှင်နောက်တစ်ခုကျမရဲ့အမဲသားမလား Page Messenger မှာ Page Messenger မှာတွားလို့ရပါတယ်မှန်တယ်ကျမဈေးပြောပြီးမှရောင်းတာတရားဝင်ဈေးတင်ပြီးရောင်းတာဈေးပြောပြီးမှဈေးကိုရေးပြီးတော့ရောင်းတာစီဘီလာလို့ပြောပြီးရောင်းတဲ့လူမဟုတ်ဘူးကျမရဲ့ဟင်းပွဲတွေကစီဘီကိုလာပါလို့ပြောပြီးရောင်းတဲ့လူမဟုတ်ဘူးကျေနိုင်ရင်စားကြိုက်ရင်စားတတ်နဲ့ထင်ရင်စားမတိုင်စားနဲ့အဲ့လိုရောင်းတာနော်ဟုတ်တယ်ဟုတ်တယ်တင်းငုံကုန်းစိမနေရာမဟုတ်ကျမဥပမာပြောပြတာဥပမာပြောပြတာနော်ကဲဒီမှာနော်အဲ့တော့အရောင်းအောင်မိတော့မိုက်တော့ဒါလေးအောင်အမဲသားမလားအမဲသားမလားအရောင်းကောင်းအရောင်းကောင်းကဲမရွေးကျမအခုပြောပြီးပြောချင်တာပြောပြီးသွားပြီဆိုတော့မပြောရင်လည်းမဖြစ်လို့ပြောလိုက်တာပါနော် 2.7k မင်္ဂလာပါရှင်မင်္ဂလာပါရှင်မင်္ဂလာရှိတဲ့သတင်းကြော်အခါတမရလေးမှာအခုလိုလေးပွဲဥွဲ့လေးစွာလိုက်ရတာလေကျမအရသာတွေရမ်းရှိသွားပါတယ်အရန်နေပြောကျင်နေတာအရန်ကြာပြီနော်ဟုတ်တယ် mindset ကနေနေကြည့်နေတယ်ကျေးဇူးပါမကျေးဇူးပါရှင်နော်နောက်တစ်ခုကကျမရဲ့စနေနေ့မှာကျမချစ်တဲ့လူတွေကိုနော်ဘာပဲဖြစ်ဖြစ်ကျမတင်းကျော့အလူလေးလည်းဖြစ်အောင်လို့ကျမချစ်တဲ့လူတွေကိုအဲ့နေ့စနေနေ့တည့်ရက်မှာအကြီးကျယ်တွေရောင်းပေးမှာတဝက်ဈေးနဲ့ရောင်းပေးမှာတဝက်ဈေးနဲ့ရောင်းပေးမှာပါရှင်เนาะကဲဟုတ်ကဲ့ပါမအေးမှုရေတခါမှလာမစားဘူးသေးဘူးတဲ့လာစားအောင်မဲတဲ့ဈေးပြောရောင်းလို့ကြိုက်တယ်ညီမလေးရေတဲ့ကျေးဇူးပါအမဈေးပြောပြီးရောင်းပါတယ်အမဘာဖြစ်လို့လဲဆိုတော့ကျမ CP မခေါ်ဘူးအမဘသူ့ဘယ်ဖြစ်ဖြစ် CP မခေါ်ဘူးเนาะကျေးဇူးတင်ပါတယ်ချစ်ပေးကြတဲ့လူလည်းကျေးဇူးတင်ပါတယ်ကျမအဖေကိုချစ်ပေးကြပြီးတော့အဖေကိုအမြဲတမ်းတမျိုးမျိုးလေးလက်ဆောင်လေးပို့တာကျမအကုန်လုံးကတော့ဗီဒီယိုရိုက်ထားပါတယ်ဒါမှလေဖြည်းဖြည်းချင်းအဲကျမအားတဲ့ခါလေးတွေ edit လုပ်ပြီးတော့တင်ပေးတာပါနော်ကဲမတော်ကျမထပ်ပြီးတော့ပြောပါမယ်ရှင်ကချင်နမောက်ကတတောင်းခွဲပါရှင်ခွဲတရားပဲရပါမယ်နော်နောက်တစ်ခုကကျမရဲ့စိတ်သားအာလူစိတ်သားအလူ2000ခွဲပါရှင်နောက်တစ်ခုကအမဲသားမာလာအမဲသားမာလာ18000ပါရှင်နောက်တစ်ခုကတော့ကျမရဲ့ homemade homemade ငါးကြီးကျင်လေးကျမရဲ့ငါးကြီးကျင်လေးကိုစားဘူးတဲ့လူတိုင်းသိတယ်နော် homemade ငါးကြီးကျင်လေးမနေ့နေ့ယူရေစိတ်အလူက2000ခွဲပါမှ2000ခွဲပါရှင်နောက်တစ်ခုကတော့ဒါလေးကတော့ငါးဥချင်ပါရှင်ငါးဥချင်ကလည်း12000ပါနောက်ဒါလေးကတော့ချင်မောင်ကျော်ပါရှင်ချင်မောင်ကျော် 8000 ပါရှင်စိတ်လက်ဖက်ထောင်လေးကတော့1000ခွဲပါဒါလေးကတော့ကြောင်ရှာသီးကျော် 9000 ပါရှင်ဒါလေးကတော့ချင်မောင်ကျော်ဒီဟာလေးကကျမရဲ့ငရုတ်တီးလေးငရုတ်တီးလေးကလည်း1000ပါရှင်ဒါလေးကတော့ကျမရဲ့စိတ်မွအဆက်ကျော်ပါရှင် 18000 ပါဒါလေးကတော့ကျမရဲ့စိတ်မွစီစံစီမထက်ပေးထားတော့ခုနောက်ပိုင်းရနော်အမတို့နေယူသွားတာဆိုတော့လေနော်မခေါ်လဲစီပြီးသွားပြီးပြီလေကျေးဇူးပါဧပြီအောင်ကျေးဇူးပါ Oh sorry အမီအောင်ဒါလေးကတော့မြစ်ချင်ပြည့်ချင်တိတ်မရှိတော့ဘူးเนาะဒါလေးကမြေမုံငင်းချင်နောက်တစ်ခုကလေကျမရဲ့ QC ကျမရဲ့ Mega Shark QC ပါရှင် 8500 ပါအမတို့ရေပြီးခဲ့တဲ့တစ်ပတ်ကအလော်မုံနဲ့အစိမ့်မုံနဲ့မရတဲ့တူတွေဒီတစ်ပတ်ရပါပြီเนาะအမတို့ရေရပါပြီရှင်ကဲနောက်အသားဓုကြော်လေးလည်းပါသေးတယ်အသားဓုတော့နောက် sauce ကျမရဲ့ပင်းနေစာအထောင်း sauce အထောင်း sauce ကဟိုပါ9000ကချင်တမောက်ကချက်သားနဲ့အမဟုတ်တယ်မချက်သားတော့လေပေါင်းပြီးတော့မှကြော်ထားတာမှွပြီးတော့နော်နော်မကဲကိုမိုင်းနဲ့အလှပြက်တယ်ရှင်အလှပြက်တယ်ရှင်ပြုံးပြုံးလေးပဲနေတော့မှအင်းလေးဖျားဘူးလာခဲ့တယ်လာမလာမနော်လာတဲ့ခါကျမှမထွက်ပြေးကြနဲ့နော်ငါးကြီးချင်းက12000ပါရှင်12000ပါမတော့แก
ပြောချင်တာလည်းပြောပြီးပြီစားချင်တာလည်းစားပြီဆိုတော့ဒါပဲအမကို့မတွေကို့မတွေကို့ရဲ့ fan တွေကို့ရဲ့ customer တွေကျမရှိမှရက်နေသေးတယ်အဲ့ဒီလိုစုံပြူးတွေကိုကျမတခါတလေလောက်အဲ့ဒီလိုပြောပေးလိုက်တာရတာတွေရှိလို့ပဲကျေးဇူးပါအမတို့ရမ်းချစ်ပါတယ်ကျမလည်းရမ်းချစ်ပါတယ်ချစ်တာထက်ကျမရဲ့ customer တွေကိုကျမလေးစားတာလေးစားတာကျမကိုယုံကြည်တယ်နော်လေးစားတာအသားတို့က4500ပါအမစိတ်မွားစီစမ်းတာဘယ်လောက်လဲဆိုတော့2000ပါမဘယ်ရမင်းစားနေဟိုဘက်မှာနော်အဲ့တော့ကဲကျမဒီ like လေးကိုပိတ်လိုက်တော့မယ်ကျမရဲ့ဘေးမှာစားကျင်နေကြတော့ရန်သူတွေကရှေ့နောက်ရှေ့နောက်ဒီလိုတွေဖြစ်နေကြတယ်ကဲအားလုံးပဲမင်္ဂလာရှိတဲ့နေ့တွေဖြစ်ပါစေအလော်မုံက5000ပါမန္တလေးဝင်းရင်အစိမ်းမုံက1000ပါရှင်ခွဲချက်ကလည်း1000ပါနော်အမဇာလီယံအမဲသားမလားကျောက်ဆယ်ရွှေသိမ်းတော်ဖျားလာပါတဲ့နားခဲ့မယ်နော်ကျမလေးအနားယူတဲ့ခါကျမရဲ့အဖေတော့ပါကျမပါမယ်အမေနဲ့ကျမဖျားဘူးလာပါဦးမယ်အဲ့ချိန်ကျရင်ချစ်တော်မိုင်နဲ့အကုန်လုံးတွေ့ကြမယ်နော်ကျေးဇူးပါရင်းရေကျေးဇူးပါအဲ့မှာကျမကိုလာမှတ်နေတဲ့အဲ့ညီမလေးတွေအဲ့ဒီအမလေးဆိုတာအပတ်တိုင်းဝယ်စားတာအပတ်တိုင်းဝယ်စားတာနော်ကဲအဲ့တော့ကိုမတို့အော်ဒါကြီးလည်းအရန်တက်နေပြီဆိုတော့ပိတ်လိုက်တော့မယ်နော်အပိတ်ကလေးတစ်ချင်းနည်းများဆိုပြရအောင်လားရှင်ဟုတ်တယ်မယ်ကျမရှာပွေတဲ့ကျမရဲ့ချွေးနဲ့ကျမရဲ့ခွန်အားနဲ့ရှာတဲ့ကျမရဲ့ရှာပွေထားတဲ့ငွေကြေးနဲ့ကျမမိဘကိုကျမကြွေးတာဘာပဲဖြစ်ဖြစ်ကျမသူတို့ထက်အများကြီးမြတ်တယ်ဒါမှမဟုတ်ကျမမပြောချင်လို့နေတာမပြောချင်လို့နေတာအရန်လူဘာတွေဝလာလို့ကျမခါတော့ပြောပေးလိုက်တာဗမ်းပေးမယ်ပေးမယ်အမဲသားမလားလုတ်ပြမယ်လုတ်ပြမယ်နောက်ပိုင်းလုတ်ပြပေးမယ်နော်အခုတော့ဒီမှာကျမရှိမှာလာတောင်းနေလို့ကျမဒီပကနေကိုတောင်းကြလို့ရောက်ဒီပကနေကိုပေးရတော့မယ်ရှင်ရော့အဲပေးပါမယ်ပေးပါမယ်ကဲအကုန်လာတောင်းပြီကဲလုတ်လုတ်ကြမယ်မတို့အဲအကုန်လုံးစားနေလားအမဲမလားမဲနေဖို့လားဆိုနောက်ကြရင်ကျမအဲ့မယ်နူးကိုထုတ်ပေးမယ်အမဲမာလာကိုကျမပက်ကင်နဲ့လုပ်ပေးမယ်အခုတော့ကျမဒီရန်ကုန်အတွင်းမဲ့ကျမရောင်းပေးလိုက်ဦးမယ်နော်ကဲမလို့ရင်ဒါဆိုလို့ရှိရင်ပိတ်လိုက်တော့မယ်နော်အော်ဒါလေးကောက်မှာမလို့စနေနေ့ကိုလာပါရှင်ချစ်တော်သူများစနေနေ့ကိုလာပါကျမစနေနေ့မှာတကယ်ကိုဈေးနှုန်းတစ်ဝက်ဈေးတစ်ဝက်ဈေးနဲ့ကျမချစ်တဲ့လူတွေကျမကြွေးချင်ပါတယ်နော်တတိယဝါရအရန်ကြိုက်တော့တဲ့ချင်းနောက်ခင်ခင်အရန်ကြိုက်တော့ချင်းနော်အရန်ကြိုက်တော့တဲ့ချင်းသိလားအရန်ဆိုပြချင်တာကျမရတယ်အဲ့တတိယဝါရနောက်တစ်ပတ်ဆိုပြမယ်နောက်တစ်ပတ်နော်မနေ့ပြမရဘူးနော်စနေနေ့ပါရှင်မနေ့ပြမရဘူးနော်မျက်မှွန်ရေးစနေနေ့ပါရှင်ကဲဒါပဲနော်